搞来点肉，米花皮，点米，搞点米，搞点米，搞来点肉，乌头，他们在俺在厂里底下烧土也干了，那得给我。米花皮，搞嘛肉完了吧，乌头肉他妈啥呀吧，远了。给乌托耶萨米卡罗古布勒佩莱纳马特罗巴瓦伊诺杜勒巴比亚。给古布勒波切阿拉维瓦皮德多特罗伊勒皮多伊诺。哎，那在伊们拉乌托古。给乌托耶萨米维瓦诺勒特罗伊瓦。好的，古桑耶要你呀。给古布勒萨米巴勒特罗伊。搞来的喏，米花皮，甜米，搞来的喏，乌托，特里拉巴边喏，这个我开了，我这个山里哦，明年我乌托啥子这个搞那边，是不？给搞嘛，喏，拉特里吧。搞来的喏，乌托。搞来的喏 ，three 啦，乌托罗都买，我把个 Friday 都买买亚的吧，别 ，three 啦吧别，啦 three 吧 ，OK， 过去也是没没啦吧，贵喏，但是咱伢子呢，少年乌托也不会讲的，不会别喏，我把个 Friday 呢，过不来吧，给过不来，啥别，乌托本来呢嘛，这龙包啊，别的这 one three 吧。One three 吧，给乌托感觉维瓦皮的这 two three 吧，别，好的，古三爷乌托这都搞那个，搞嘛那 three two 吧。乌托罗都买，我把个 Friday 购物嘞，那么办咯 ，three two 吧。给乌托啥子价钱的老包边边咯 ，four two 吧边咯。乌托也啥子的呀咯，这个又多嘞边咯 ，Friday 都购物嘞都让这都有，看锥子的咯，哈。给乌托啥子委婉咯。กูมีอะไรวันนี้เขาเรียกแต่แกมาเคี่ยวกันแค่ได้แล้วกูบุรีรู้ไหนได้ไหมเนาะดูพอปะพอดูปะพี่Maybe gas and try to, you know. Okay, Kobule baga ta sechi de pain, you know. 4224, you know. Poita pala ya bi. Ma pa u bia. Kao lai da, no. Uto, kao lai taita de, no. 42 ba. Teke o ngata chao ne atai yue shi aro. Teke o kao mo lo ba, no. 4-2 吧，别。没有啊，该先出这边喏，主破吧。破一打怕了也比，好给公司办创意。不在路路啊。那八五边啥这个？地广边，那带出来九这边，那后边干嘞？不罗马塞罗马留边咯，拿在靠，拿在朝内得意。好的，别哩，这边干了那塞个阿弟别样没。B B， 给哥布雷保险摆桌那边咯 ，five two 撇多一边咯。乌托罗他妈的把位 five two 吧边咯，第六波的也得给我。您对呀，给吧，那地图不会没有的呀，这个
ที่อะไรแต่มาแล้วเนาะบาลุเลยโซที่แต่ยูเนี่ยลุงเอรูเซียนไฟเนี่ย2 5บาทที่รอตะชาลุเลยโมโหบักก็ฟรายดีเลยป่ะเนาะရှင်ทองลุงရှင်จองได้มะล่ะอูล่ะโอเคทาวราทิศายมะลาได้อูกูยีเกโกบุเลซาเบเววะเนาะ5 2กะอู้ตัวซาเบก็ก้าวเนี่ยเปียมะเนี่ยอูล่ะเกอูโดซาเบวีวาเปียเนาะ2 5บาโอบะกะโกปูเลโทโกปูเลจ่อดิบะกะอู้ตอโทอู้ตอจ่อบาเนาะก้าวมาเนาะโกปูเล3 5บาโกปูเลโดตะมัดตับบาเนาะมองตอจากูมาตุยยะเฮาเดกูยีเนาะตูเลปวยตึ้มมะคักอะเนาะอะจังဆက်တော့မတည့်တာเนาะအပုံစံမျိုး3 5ပါကောင်းလိုက်တယ်เนาะကဲ4 5ဖြစ်ပါရင်เนาะဦးတော်ရဲ့ကန်ကျွန်းတော့ Friday တလုံးဆက်ပြီးတော့ကိုပူလေးတမတ်ယူလိုက်เนาะ4 5ပါကောင်းလိုက်တယ်เนาะကူတော်စောက်ထိုးကြီးကန်နေเนาะဖမိုးကြီးနဲ့5 4ပါဦးမိုးကောင်းမပြတ်စီသေးဘူးလေဟုတ်တယ်ဒါဦးတော်တကယ်ကိုကောင်းမွန်တယ်ဗျာเนาะ56နဲ့လေဗျာเนาะစဉ်းစားကြည့်ဦးဟာ7 5ပါကဲ A5 ဖြစ်သွားပြီเนาะ Friday တို့ရှင်းမနဲ့ site ချိန်ပြီဗျငါမှတ်ပါ A5 ပါဗျကဲကိုပူလေးစားပေးဝေးွားเนาะ5 8ပါအဲယိုရိုဖရိုက်ဒေးရဲ့ညာလိုင်းထဲမှာတလုံးပေါက်ပါရနော်6 8ပါဥတော်ရဲ့စားပစ်တွေလည်းတကယ်မာရပါတယ်ဗျနော်ယိုရိုအောင်ပေါက်ပါနော်6 8ပါ8 10ပါကိုပူလီတို့ရှင်းမဟိုဘက်ကဥတော်တို့ရှောက်မှတ်ပါဗျနော်9 6ဖြစ်သွားပါပြီ Friday တို့ကိုပူလေးတို့တမတ်တက်ပါပြီ9 6ပါကောင်းလိုက်တယ်เนาะဖမိုးကန်ချင်းရ6 9အေးလေးရှိကုန်ဖမိုးကြီးကကောင်းတယ်6 9ပါကောင်းပါတော့7 9ဖြစ်သွားပြီဗျာเนาะ Friday ရဲ့ထောင်ချင်းပါဝါရတဆင်ဥတော်တို့တမတ်ယူပါပါပြီ7 9ပါဗျာကဲ Friday ထောင်ချင်းဘယ်မှာဝါရတဆင်ဥတော်တို့တမတ်တက်ပါပြီ8 9ပါပုပ်ကူလေးတို့တာတယ်လောလောဆယ်8 9ဖြစ်နေရယ်เนาะအမှတ်ကတော့ပြောမရသေးဘူး8 9ဖြစ်နေเอ้ย9มาเกอูตอโร10แมทฟรายเดย์โร9แมทนายเอ้ยบา9เอ้ยบาเปียตูปูเลโร9แมทอูตอโร10แมทบาเนาะอมัดก็တော့မกว่าอูเปียตะแมทပဲกว่าကဲဥတော်ရဲ့ကန်ချင်းဝေးွားတာဖြစ်တဲ့အတွက်တန်းအိတ်ပါမရှိသေးဘူးကိုကြီးရှိအောင်ကြီးကဲကိုပူလေးစားပြီးပိုက်ချောက်ပြီးတလုံးပေါက်ဝဲမယ်နော်11 8ဖြစ်သွားပြီဗျ11 8
ก็มาเนาะไอ้อเล่บ่ามาบลูมาเสร็จโหลไม่เหลืออูยเนาะป้ายบัวเนี่ยชีกงพโมยนี่เนี่ยกั่นเนาะไอ้อเล่บ่ามาไอ้อเล่บ่ามาเปียเล่บ่าไอ้บ่าเล่บ่าไอ้บ่าကိုချုံမောင်ပါတော့အုပ်စုတွေထင်တယ်မပြောတတ်ဘူးကိုကြီးကဲတွဲအိတ်ဖြစ်သွားပြီနော်ကိုပူလေးတို့တမတ်ထက်တက်သွားပါပြီတွဲအိတ်ပါလာပါပေါ်မြူပိုင်ဟုတ်ကဲ့ကိုကဲကိုပူလေးစားပြီးလိုင်းပေါ်မှာတလုံးပေါဝါဖြစ်တဲ့တော့ဟုတ်အိတ်ဖြစ်သွားပါပြီဟုတ်အိတ်ပါမိပြီမိပြန်ပြီကောင်းပါတော့အိတ်ဟုတ်ပါဦးတော်ကောင်းလို့နေဗျာနော်အိတ်ဟုတ်ပါဗျာဦးတော်တို့အားဖလဲနည်းနည်းနားလဲနားလဲမူရှိရပဲနော်ဟိုဘက်ကအဝါနဲ့လူကအကိုကြီးကိုကျော်မင်းကြီးဘလို့နူလဲဗျာနော်အကိုကြီးကဲဦးတော်စားပစ်ကြားလဲဟုတ်ကဲ့ပါဝေးဝါတယ်ဗျာနော်ဟုတ်အိတ်ပါလာပါဦးတော်စားပစ်လေးကိုကျော်မင်းကြီးကျွန်တော်တည်းမှာအဲ့လိုမရေးနဲ့နော်ကိုအားလုံးတို့လည်းတို့အေးဟုတ်ပါနေရှင်ရဲ့အစခစ်တုံးကပါအတန်ငါလို့ပြောတာဟုတ်တယ်ကောင်းပြီဟုတ်တယ်ကိုရဲတူတာဝင်ရင်နော်တကယ်မခေဘူးကြာမိသွားပြီဟုတ်အေးပါဘီနော်ဦးတော်နဲ့တော်စင်နဲ့ရှီကောင်း only 11ခတ်မယ်လို့ကြားသိရပြန်နော်သူတို့ခတ်ဖြစ်မခတ်ဖြစ်တော့မသေးကြဘူးဗျတော်စင်နဲ့ရှီကောင်း only 11ပါနော်ဦးတော်နဲ့ကောင်းလုံးပါနော်ဦးတော်အေးဟုတ်ပါတကယ်ဟိုဒီအသက်အရွယ်ကြီးနဲ့ဟိုနော်တူတူရရှင်ခတ်နေလေအသက်အရွယ်မဟုတ်ပါဘူး56နှစ်ဖြစ်နေပြန်နော်သူရဲ့အသက်ကပိုင်းမြင့်5ဘေးလျှောက်ကိုကြီးဟုတ်အိတ်ပါကိုတို့ပါချက်တာဟာလို့လေရာကြီးပါပိုင်းမြင့်၅ဘီလျှောက်ကိုကြီးကောင်းလိုက်တယ်နော်ဟုတ်အိတ်ပါအိတ်ဟုတ်ပါကိုရဲတွေ့ဝင်အဲ့အကြောင်းကျမ်းမကြီးကောင်းနေရအမဟုတ်ဘူးအားကစားတစ်မျိုးလေးလိုက်စားရင်လည်းကျမ်းမကြီးမကောင်းဘူးဗျဒါပေမဲ့အစားတောက်တွေလည်းဂယူးဆိုင်လို့ထင်တယ်နော်ကျွန်တော်ထင်တာလို့အားကစားလိုက်စားရင်ကျမ်းမကြီးမကောင်းဘူးအစားတော့တည်းကဘီယူဆိုင်ကောင်းလဲနော်ကုပုအခုအားကစားဘလာလလုံးအစားတော့မစင်ကျင်တော့မရဘူးဗျဟုတ်အိတ်ပါကဲကုပုလေးစားပဲပိုက်တိုးတယ်နော်အိတ်ဟုတ်ပါကောင်းတယ်နော်ယူထိုးရတယ်ကောင်းပြီခွပါနော်ဦးတော် Friday ထောင်ချင်းမှာဝါတာတစင်ဦးတော်တို့တမတ်ယူပါဗျာနော် 9 ဟုတ်ပါ 9 ဟုတ်ပါ 9 ဟုတ်ပါဗျာဦးတော်တို့ကိုမတ် Friday တို့73မှတ်ပါဗျာနော်ယူထိုးပြီးလို့ရလာတယ် Friday ဟမ်ဒီဘွဲနိုင်ဝါဟမ်ကိုပူလေးကိုပူလေးတို့နှစ်ဘက်ယူထိုးပြီးလို့ဟိုဘက်ကအခွင့်တို့နော်အဲ့ဒါဆိုမျှမယ်ဗျာနော်ဘာလို့လဲဆိုတော့ဒီဘက်ကရှီခွင်နှစ်ဖက်ယူတို့ဟိုဘက်ကစပစ်အခွင့်ထိုးအဲ့ဒါဆိုမျှမယ်နော်ဒီအကယ်၍ဥတော်လိုရှုံးခဲ့ရင်ပြောတာပါကဲဥတော်တို့ကိုမတ် Friday ကိုပူလေး73မှတ်ပါလေဟိုဘက်ကလည်းယူပဲထိုးတယ်ဗျာနော်ကဲဥတော်စားပဲပိုက်တိုးဥတော်မေးပြီပါဝမ်းဝမ်းဆွဲဦးမလားလို့ဗျာအကိုကြီးမလောက်ပါနဲ့ဥအောင်ကိုအောင်ကြီး
ကဲကိုပူလေးစားပေးတလုံးပေါသွားဖြစ်တဲ့အတွက်ပွိုင်9ဖြစ်သွားပြီနော်။ဟောလေးစားပေးနဲ့ကိုပူလေးစားပေးဆိုမြောက်တော့မဟုတ်မမြောက်ဘူးကွ။ကိုပူလေးတို့ဘက်ကယူထိုးဘက်ကစားပေးနဲ့ရောက်အဖွင့်ထိုးအဖွင့်ထိုးဆိုတာယူပါထိုးပေါ့နော်။ချုပ်တယ်တော့မပါဘူးကွ။အဲ့ဒါဆိုရင်ကျွန်တော်ထင်တာမြောက်တယ်လို့ထင်တယ်နော်သူတို့ကလည်းကြိုက်တယ်လို့ပြောဒါပေမဲ့ဥတော်တို့မေးကြည့်အောင်နော်ကျွန်တော်တို့
宝马喏 ，nine point 吗？你那不叫啊？嘛喏嘛哩嘛喏，都到到先 ，Good Friday 呀不啦？是不？他说做木料喏，个叫。咪咪 ，point nine 吗？我苏林他一说，哎叫。你看，都打靶，比如说到时候我看不看了，就那天那个，喏。现在年纪那把嘞，油头上爱看皮的了，嗯，所以也都要问，没留个油头上。给皮烧吗？是俺们哥们嘞。给锅肉，锅不嘞锅不留了。